မူလနေတဲ့လှုပ်ဝက်ချက်ကိုသိလာဘယ်လားလေမူလရဲ့ဟုတ်ဘယ်လားရဲ့တနခေါ water sleeping mat ကြောင့်လူရောအသားရောတညာလုံးအိတ်လိုကောင်းမယ်ပြောရလဲပြင်ပန်းချက်တွေ့တာစိတ်ကောင်းမှာပေါ့ဘယ်ပြောရဲမလဲပြည်သက်တဲ့အများကြီးစူးစမ်းနေပါမယ်ရှင်